နိုင်လေဒီချက်ပို့ပြီးတော့လေးချစ်အောင်ဒီချက်ပို့ပြီးဆိုအောင်ဒါအဲ့လိုအားပေးရင်အားပေးရပို့ပြီးတော့ကုတ်တက်ပို့ပြီးမွန်းချက်စီရပါတော့နော်အသက်မကချစ်တဲ့ပြောခဲ့ဘူးတဲ့ချစ်သူရဲ့အချားတစ်ယောက်ရဲ့ရင်တွင်မှာအဲ့အဲ့ထဲမှာမှသူသဘောကျရဲ့ဆိုတော့သူခေလန်ထာရီတခြင်းလေးကိုဆိုသူသဘောကျတယ်ဆိုင်ရာတဲ့နေနေရနေအားပိုရှိတာပေါ့နော်နေနေရနေအားပိုရှိရဲကိုယ့်ကိုဘေးနားမှာထိုင်ပြီးပြောပေးနေမဲ့သူတယောက်ရှိရဲအဲဒီအင်းကြီးဝက်စားအခါကျအဆင်မပြေဘူးဆိုလဲတဲ့ပဲပြောတယ်အဆင်မပြေဘူးအခါစပင်းအဆင်မပြေဘူးအဲ့လိုမျိုးပေါ့နော်တိတိကျကျအသိအဆင်မပြေဘူးအဲ့လိုမျိုးပေါ့ all in one ပေါ့နေတဲ့လုံငါကိုကြွေးဝမ်းနေတယ်လေရှင်တံဘောတွင်မြင့်တကယ်ပေးခဲ့အားရနေအပီးခဲ့တဲ့တစ်ပတ်ကပြီးလို့ကျင်းပခဲ့တဲ့360 degree concert ကဒီနေ့ဖြောပြနေကြမဟုတ်တဲ့မှုန်ထုံးလို့ပုံစံမျိုးဖြောပြထားတယ်။အဲ့ထက်မှဆိုရင် music တွေကိုအကုန်လုံး arrangement လေးနဲ့ပြန်ပြီးတော့ပြောင်းထားတယ်။ဥပမာလေးရင်မြန်တို့သင်းမျိုး Kelan Diary လို့သင်းမျိုးအဲ့လိုသင်းလေးတွေကိုဟိုတင်ဆက်မှုပြန်ပြီးတော့ပြောင်းပြီးဆိုထားတယ်။နောက်ပြီးတော့ပုံမှန်ဆိုရင်ဒီနေ့တို့ secret pieces နဲ့ကနေရဖြောပြနေတဲ့ပုံစံနေပြီးတော့အခုလုံးဝ classic vibe လို့ပုံစံမျိုးလေးကိုဟိုပြောင်းလဲထားတယ်ပေါ့နော်။အဲ့ပုံမှာနေတော့အဲကြိုတင်ပြီးတော့စူးစမ်းပြီးတော့လေ့ကျင့်ထားကြတယ်။နေနေတယောက်တင်မဟုတ်ပါဘူး။နေနေတော့အဲဒီ360 team အကုန်လုံးပေါ့။အကုန်လုံးကနေပြီးတော့တကယ်အဖွဲ့လိုက်စူးစမ်းထားကြတာဖြစ်ပါတယ်။အဲ့တော့ဒီရဲ့ပြည်သက်လက်ခံပြီးရဆိုရင်ဖြစ်ဒီတဖွဲ့လုံးရဲ့စူးစမ်းမှုလို့နေနေပြောပြစီ။ကိုချင်းစားပါလေ။ Oh ချီရသူနေ။ရှင်လိုင်းဝေးတာကဘုံမထုတ်လို့ရုံပဲ။During love quick give me just so nine don't leave me to see hope oh ဒီပွဲလေးကိုနေနေအားရပါတယ်နေနေလုံးနိုင်လောက် capacity လေးပေါ့เนาะလောက်လောက်ဒီချိန်လေးမှာလုံးနိုင်တလောက်ကလေးကိုလောက်ထားရတယ်ပေါ့လောက်ခွင့်ရလိုက်တယ်ပေါ့เนาะအဲ့လူဆိုတာခုနကပြောလိုမျိုးဟိုဘယ်လောက်ထိအသက်ရှင်ရမလဲဆိုတာမသေချာဘူးနှစ်ဖြန်နေရမသေချာတော့အဲ့တော့နေတိုင်းကိုနောက်ဆုံးနေ့လို့သတ်မှတ်ပြီးတော့အကောင်းဆုံးစူးစမ်းရှစ်တမ်းပဲဆိုတာပြီးခဲ့တဲ့ covid ဖြစ်ခဲ့တဲ့အရာပဲအဲ့လိုပဲစဉ်းစားပြီးရနေတိုင်းနေဖြစ်ပါတယ်ဟုတ်ဟုတ်ဟုတ်ဟိုဟာပေါ့ fashion နဲ့ပတ်သက်ပြီးတော့လေအရန်ကြီးဟို significant ဖြစ်အောင်တော့နေနေတော့ဝစ်လို့အဲဘယ်လိုခေါ်မလဲအသင်းဆိုနေရတဲ့သူဖြစ်တဲ့အတွက်တော့ပေါ့နော်အဲ့လိုကိုတက်လဲ movement ကတက်တောင်းတတဖြစ်ရမယ်အသင်းဆိုလည်းဘိုက်မှာစီးထားတာမျိုးတွေချက်ထားတာမျိုးမဖြစ်ရဘူးပေါ့နော်အဓိကအသင်းဆိုတာအနောက်ရှက်မဖြစ်ရတဲ့ဝက်စားမျိုးလေးတွေကိုပြင်ဆင်ဖြစ်တယ်အဲ့တော့ပထမ round ကတော့မမပုံချုပ်ပေးတယ်ဒုတိယ round ကဥဖြုတ်ကိုချုပ်ပေးတယ်ဆိုတော့အဲ့ဒါတွေကောလုံးကခုနပြောတဲ့စင်မုံမှာတက်တောင်းတတလှမ်းလို့ရတာမျိုးအာနောက်ပြီးတော့ဟိုလေကားတက်မယ်ဆိုရင် step တွေအတွက်ပါတခါကြိုပြီးတော့ဟိုလေ့ကျင့်ထားရတာမျိုးပေါ့နော်ဒီလိုချုပ်ထားချုပ်ပြီးတော့ rehearsal dress ရ rehearsal လုပ်ဖြစ်တယ် rehearsal လုပ်ထားရတာမျိုးလေးပေါ့ဟုတ်အဲအလောက်ပါပဲဟုတ်တော်လားလေတိုက်တာလေတိုက်တာတော်မန်ယူနိုင်လို့ပါဟောဘောသူကတော့အဲဒီနေ့ကိုပြန်ပြီးတော့ live ကိုပြန်အားပေး upload တော့တော့တော့အဲသူကတော့နင်တို့ live ပြန်ပြီးတော့အားပေးတယ်ပေါ့ပြန်ပြီးအားပေးတဲ့အခါမျိုးမှာအဲသူအားရတဲ့တခြင်းလေးရှိရဲ့ဒီချက်ပို့ပြီးစုံနိုင်လဲဒီချက်ပို့ပြီးတော့လေ့ကျင့်အောင်ဒီချက်ပို့ပြီးစုံအောင်ဒါအဲ့လိုအားပေးရင်အားပေးရပို့ပြီးတော့ကုတ်တက်ပို့ပြီးမွန်းချက်စီရပါတော့เนาะအဲဟိုအရှက်ပြောခဲ့သလိုရဲ့နင်တို့ fan လိုပဲမနီရဲ့ fan ပဲဖြစ်တဲ့အတွက်ကိုဒီချက်ပို့ပြီးစူးစမ်းစီခြင်းနဲ့ပို့ပြီးတော့အခုရှိနေတဲ့အနေအထားလေးမှာမတင်းသိမ့်စီခြင်းဘူးပေါ့သူကဟုတ်ဟုတ်တယ်ဟုတ်တယ်သူကအဲ့ထဲမှာမှသူသဘောကျရဲဆိုတော့သူခေလန်ထာရီတခြင်းလေးကိုဆိုသူသဘောကျတယ်သဘောကျတယ်အဲ့လိုဆိုတာလေးတွေကိုပို့ပြီးစူးစမ်းပေးပါဦးနောက်ပွဲတွေကြရင်လည်းဒီထက်ပို့ပြီး arrangement လေးပြစားလုပ်ပေးပါဦးပေါ့နော်အဲနီနီယန်တယောက်ထပ်တူပါပေါ့နီနီယန်နေအားပို့ရှိတာပေါ့နော်နီနီယန်နေအားပို့ရှိရဲကိုယ့်ကိုဘေးနားမှာထိုင်ပြီးပြောပေးနေမဲ့သူတယောက်ရှိရဲအဲဒီအင်းကြီးဝက်စားအခါကျအဆင်မပြေဘူးဆိုလဲတဲ့ပဲပြောတယ်အဆင်မပြေဘူးခါစပင်းအဆင်မပြေဘူးအဲ့လိုမျိုးပေါ့နော်တိတိကျကျအသိအဆင်မပြေဘူးအဲ့လိုမျိုးပေါ့သူရဲ့ point of view ပေါ့သူ point of view ကနေပရိသတ်တယောက်နေနဲ့ပြောပြပါတယ်ဝေဖန်ပေးပါတယ်ဝေဖန်ပြီးတော့မှသွားတာပေါ့ဒါဆိုရင်အခုကပါတီချိပဲနဲ့ဟုတ်တယ်အငယ်ချင်းလူလည်းဟုတ်တယ်ဒါသူ fan ဆိုလည်းဟုတ်တယ်ပေါ့နော်ဒါကဟိုအကုန်လုံးပေါင်းပြီးတော့ဒါတယောက်နေနဲ့ကိုယ်ပြနာမှာရှိတယ် all in one ပေါ့နီနီကအခုဆိုရင်မိုးရသည့်အတွက်ဆိုရင်တခြင်းလေးတွေလည်းပြင်ဆင်ထားရတယ်ပေါ့နော်ဒါကတော့ online platform ဆီကနေပြီးပရိသတ်ကိုပေးသွားမှာပါပုံမှန်တိုင်းဆိုရင်တော့နီနီ YouTube ကနေပြီးပေးသွားမှာပါနောက်တစ်ခုကကြတော့နီနီအဲ
6လပိုင်း9လပိုင်းလောက်ကြာရင်နည်းနည်းတကူတော့ album ထွက်ရှိဖို့အတွက်ပြင်ဆင်နေပါတယ်အဲ့ဒါလည်းတော်တော်များများသချင်းနေပြီးနေပြီပေါ့နော် album cover ရိုက်ဖို့တွေလည်းနည်းနည်းပြင်ဆင်ထားပါတယ်အာအဲ့ဒါတွေရောနောက်ပြီးတော့နောက်ထပ်ဒီနှစ်ကုန်ပိုင်းမှာဆိုရင်တခြားထူးခြားတဲ့အမှုပညာဒီဇိုင်းတစ်ခုလည်းထပ်ပြီးရှိပါအောင်မယ်အနာဂတ်ခါကျပြည်သက်ကိုအသိပေးပါမယ်ရှင်လာမှာပေါ့ပြပြမှာပေါ့ပုံမှန်လုပ်နေကြမဟုတ်တဲ့ပေါ့နော်ပုံမှန်နေဆက်နေကြမဟုတ်တဲ့လုပ်နေကြမဟုတ်တဲ့အရာလေးတစ်ခုပြည်သက်ကိုပြပါမယ်ဟုတ်ရင်းဆောင်မှုများဖြစ်နေတာတံပီရောအားပေးပါအာဟုတ်ကဲ့အဲနင်းနီးကိုအခုဒီပွဲလေးမှာရောပေါ့နော်နောက်ပြီးတော့ဒီတောက်လျှောက်အာပေးခဲ့ကြတဲ့ပရိသတ်တွေဒုကြတယောက်ချစ်စီကျေးဇူးအများကြီးတင်ပါတယ်အဲနင်းနီးခုနပြောဖြည့်ခဲ့တယ်လို့ပဲအများရန်အမှုပညာခွန်အားတွေပရိသတ်တွေကပေးတဲ့အမှုပညာခွန်အားတွေနဲ့ရှေ့ဆက်နေပါတယ်အဲအဲ့လိုပေါ့နင်းနီးရဲ့လိုအပ်ချက်တွေရှိမယ်ဆိုရင်လည်းအများရန်နေစူးစမ်းပြီးတော့ပြင်ဆင်ပြီးရှေ့ဆက်နေရတယ်ပေါ့နော်အဲ့တော့လူဆိုပါပြည်စုံနေဆိုတော့မရှိဘူးအဲ့တော့နေတိုင်းသင်ယူ learning လုပ်ပြီးတော့ပဲရှေ့ကိုတက်နေရပါတယ်အားလုံးအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်